မေရိကန်နိုင်ငံမှာတုံးပတ်ကြာနေမုန်တိုင်းတိုက်ခတ်မှုကြောင့်ဂျာတာဗတိနီကနယူဂျာစီပြည်နယ်ကဖောင်နဲ့ချီတဲ့ပြည်သူတွေဟာတပ်အားပြတ်တမှုကိုရင်ဆိုင်ခဲ့ရပါတယ်။ဂျာတာဗတိနီအစောပိုင်းတော့ကနင်းကျူတွေကျဆင်းပြီးဂျာစီအလက်ပိုင်းဒေသမှာအမြင့်ဆုံးပမာဏကျဆင်းခဲ့ပါတယ်။ဒါကတကယ်ကိုဖောက်ပြန်တဲ့စောင်းရည်ပဲ။ဆိုလိုချင်တာကဒီမုန်တိုင်းတွေပေါ့ပထမဆုံးစောင်းရည်လေးကတော့ကောင်းပါတယ်။ဒါပေမဲ့နောက်ဆုံးလာကစပြီးဖောက်တော့တာပဲ။မုန်တိုင်းတစ်ခုပြီးတစ်ခုကိုလာနေတော့တာ။ကြော်ပါတော့ရပါတော့ဒီနယ်ရုံးကိုလည်းမုန်တိုင်းတန်ကြောင့်ပုဒ္ဓုနေကပိတ်ထားခဲ့ရပေမဲ့ဒီမိုကရက်တစ်အမဖီမာဖီကတော့ဂျာတာဗတိနီမှာပြန်ဖွင့်မယ်ဆိုပြီးပြောခဲ့ပါတယ်ဆရာကတော့လေမွန်ရောင်အဆင့်ကပေါ့ပြီးတော့အပြာရောင်ပြီးတော့နေရောင်ဆင့်ပြီးတော့ရက်သွားတယ်ရက်သွားပြီးပြန်ဆတယ်ဝါယာကျိုးတွေပြတ်သွားလို့ပြန်ပြင်းရတယ်အားလုံးပြတ်သွားမယ်လို့မထင်ထားဘူးမုန်တိုင်းကြောင့်အင်ကာနေတုန်းကမာဖီဟာအရေးပေါ်အခြေအနေကိုကြီးညာခဲ့တာပါဒါပေမဲ့ဒီညင်ညာချက်ကိုရုတ်သိမ်းပြီးပေမဲ့လည်းသူ့ရဲ့ယုံကတော့ဒါကိုအခုထိမညင်ညာခဲ့ပါဘူးဒီမွန်နိုင်ရဲ့ပြင်အားကတော့ဒီတခန့်အချို့ကအံ့အားသင့်ခဲ့ကြပါတယ်ကျမဗရင်ဘောက်အပြင်ဘက်ကိုကြီးလိုက်ပြီးပြောလိုက်မိတာကမယေနှင်းတူကနှစ်လက်မထက်တော့ပုံမမဟုတ်ဘူးဆိုပြီးတော့ပါလေးလက်မကြော်သွားမယ်လို့ကျမမထင်ခဲ့မိဘူးအားလုံးအဆင်ပြေနေမယ်ပဲထင်တာ9နာရီ10နာရီလောက်မှာတော့တနာရီတည်းကို2လက်မကနေ3လက်မကျလာတယ်ဒီလိုနှင်းတူတွေအများကြီးကြတာကြောင့်ကျမတို့ထိခိုက်ရပါတယ်။ဒါကပုံးတစ်ခုတည်းကိုကြလာတယ်လို့မျိုးဖြစ်ပေမဲ့ပြန်ထွက်သွားမယ့်အရာမျိုးမှမဟုတ်တာ။ကြာတာပတိနေ့မှာဒါဇင်နဲ့ချီတဲ့ကြောင်းတွေလည်းအတန်းချင်တွေဖြစ်ခဲ့ရပါတယ်။ပြည်내ရဲ့ဒေသခံ 9,500 ကျော်ဟာကြာတာပတိနေ့မနေ့အစောပိုင်းကလေးကလက်စစ်ပြတ်တောက်မှုတွေကိုခံခဲ့ရတာပဲဖြစ်ပါတယ်။